မကြီးရွက်ခူးမယ်ရှင်မကြီးရွက်ကြီးရွက်ကမခူးလို့နည်းနည်းတောင်ရင့်သွားနာမနာနည်းနည်းလေးရင့်သွားပြီကဲနောက်တစ်ပင်ရောက်ပြီရှင်ဒီပင်ကနုတယ်ပင်ကိုခူးမယ်လေးတွေနုဖတ်နေကြီးရတုတ်စားကြမယ်မကြီးပင်တေးသေးလေးပါခြံစည်းပေးမှာစိုက်ထားတယ်မကြီးပင်လေခုလိုက်အောင်မရှင်ကဲစားလို့ရပါပြီရှင်တုပ်ပြီးသွားပါပြီရှင်